皆さん、こんにちは。アロマミングラーは君やろ Chinese Language Based Online Class ゲーパトマーソンリーグピバリやろ君、パーテムレンソロサンズやひらがなをサービをデビューマピバリじゃあ、始めましょうね。やろひらがなチャリのちいちゃめのじゃあ、行きましょう。大家好Okay. ဒါဒီစီရောက်ကလေးကိုဟီရာဂနာလို့ခေါ်ပါတယ်ဟီရာဂနာရဲ့ချက်လေးပေါ့เนาะအဲ့တော့ဒီမှာရေးထားတဲ့စလုံးလေးဒီပုံမှာဒီရေးထားတဲ့စလုံးလေးကအဲ့ဒါဟီရာဂနာပါအောက်မှာ a ဆိုရေးပေးထားတယ်ဒီမှာလည်း i ဆိုရေးပေးထားတယ်ဒီမှာ u ဒီမှာ e ဒီမှာ o အဲ့တော့အဲ့ဒါကို a ကိုအလို့တန်းထွက်မယ် i ကို e လို့တန်းထွက်မယ် u ကို u လို့တန်းထွက်မယ် e ကို a လို့တန်းထွက်ပြီးတော့ o o လို့တန်းထွက်ပါတယ်ရမယ်နော်အပွားဟီရာဂနာကိုမသိသေးဘူးအောက်ကအတန်ထွက်ကိုအရင်သိပေးနေပါလေအဲ့တော့ a i u e o ဆိုတဲ့စံနှုန်းလေးကဘာလေးနေလဲဆိုတော့အပေါ်မှာရှိတဲ့ဂျပန်စံနှုန်းရဲ့အတန်ထွက်ကို English အခရနဲ့ရေးထားတာဖြစ်တဲ့ကြောင့်အဲ့စံနှုန်းကိုဘာလို့ခေါ်လဲရိုမာဂျီလို့ခေါ်ပါတယ်ရမယ်နော်အဲ့တော့အခု a i u e o ဆိုတော့မြင်နေရတဲ့စံနှုန်းလေး English အခရလေးတွေဂျပန်တန်ထွက်တွေအကုန်လုံးကရိုမာဂျီဆိုတဲ့အဓိပ္ပာယ်ပဲဖြစ်ပါတယ်အဲ့တော့သတ်ကြည့်အောင် a o a i e u u e a o o ရမယ်နော်အဲ့ဒါကိုမှ a i u e ကိုအဲ့ငါးလုံးရပြီဆိုရင်အောက်ကဟာလေးတွေကိုအော်တိုရပါပြီဘာလို့လဲဆိုတော့ a e u a o အဲ့ငါးလုံးကိုအရှိအနေပြီးတော့ k လေးပေါင်းလိုက်အောင်အဲ့ k ကို a နဲ့ပေါင်းလိုက်တော့ k a ဆိုတော့ခမိနာဆန်အတွက်ကမခတ်ဘူးဘာလို့လဲဆိုတော့စစ်စစ်တော့အကုန်လုံးကဘာလို့ရေးကြလဲ online မှာချို့ဟာတွေမြန်ကလေးတွေရေးကြတယ်အဲ့တိုင်းပဲမြမစာအတန်ထွက်မှာလေတိတ်မကွာတဲ့အတွက်ကြောင့်ဒါပို့ပြီးတော့လွယ်တယ်မြမတွေ like လောက်ရတာပို့လွယ်တာပေါ့နော်အဲ့တော့ KA ဆိုတော့ခ KI ခ KU ခု KE ခ KO ခုခခခုခခုရမလားခခခုခခုရမနော်ညာကြည့်မယ်ပထမဆုံးတလိုက်မှာပထမဆုံး first row မှာပါလေ a e u a o second row တော့မယ် kha ki ku ke ko ရမလားအဲ့ဒါကိုမှာ a i u e ကို a i u a o ပဲ s နဲ့ပေါင်းကြည့်ရမှာ s နဲ့ပေါင်းလိုက်ရင် sa s a ဆိုတော့ sa ဒီမှာချွင်းချက်နေနဲ့ s i မရှိတော့ဘဲနဲ့ s h i ရှိဆိုပြီးတော့ချွင်းချက်နေနဲ့ဖြစ်သွားမယ် be s u su s e se s o so sa shi su se so ညာကြည့်အောင် sa shi su se so သတိထားမယ်နော် sa မရှိဘူးနော် sa ရှိမှာနော် okay အဲ့တော့ပြန်သွားကြည့်အောင် a i u e o k ပါမယ် kha ki ku ke ko s ပါမယ် sa shi su se so ညာမနော်အဲ့တော့15လုံးရပါပြီမိလာဆန်အဲ့တော့ i u a o 5လုံးကို t လေးပေါင်းကြည့်လိုက်အောင် t ပေါင်းမယ်ဆိုရင် t a ဆိုတော့တဒီမှာလဲချင်းချက်နေね t i မတိပဲね c h i ချိလို့ပြီးတက်ထွက်မယ်တချိပြီးရင်ဒီမှာလဲ t u မတူ t s u ဇလို့တက်ထွက်မယ်တချိဇ t e တဲ့ t o တုတ်တချိဇတဲ့တုတ်ကျန်ထွက်ကြအောင်တချိဇတဲ့တို့အဲ့တော့အလုံး20ရပြီအဲ့တော့ a e u l o လေးကိုနောက် row မှာ n လေးပေါင်းကြည့်အောင် n တစ်လုံးနဲ့ပေါင်းတော့ n a ဆိုတော့ na n i ni n u nu n e ne n o no n o မှာ no လို့လည်းတန်ထွက်လို့ရတယ်လို့ no လို့လည်းတန်ထွက်လို့ရတယ်နှစ်မျိုးလုံးရတယ်ဟုတ်မယ်နော်အဲ့တော့ na ni nu ne no na ni nu ne no ရမလားโอเคအဲ့ဒါဆိုရင် i u l o h လေးပေါင်းကြည့်အောင်အဲ့တော့ h a h h i h အမ h u မဟုတ်တော့ဘယ်နဲ့ f u f u ချွင်းချက်နေတဲ့တော့အတန်းထွက်သွားတယ် h e h h o h h h f u h h o h h f u h h o ရမလားပြီးရင် a i u e ကို i u l o m လေးပေါင်းကြည့်အောင် m a m a m i m iမြူမှုအမီမဲ့အမိုမှုမမီမှုမဲ့မှု
마, 미, 무, 메, 무. 자, 면 어? 오케이. 디디 씁니다. 다시 야옵 미러, 너? 아, 이, 우, 에, 오. 개방, 너? 카, 키, 코, 개, 코. 아스밤에, 사, 시, 수, 세, 소. 디밤에, 다, 치, 즈, 데, 도. 안밤에, 나, 니, 누, 네, 노. H 밤에, 하, 히, 후, 해, 호. M 리 밤에, 마, 미, 무, 메, 모. 오케이나? 下面呢? 엄마. 아, 이, 우, 에, 오. 아, 롱슬롱, 뽕, 남, 호, 더, 베, 네, 또, 아, 이, 네, 에, 네, 오, 마, 밤, 메, 네. 아, 우, 오. 에, 똥, 롱, 마, 밤. Y 리 밤, 지, 야. Y is, 로, 샤. Y, you, shu. Y, o, shu. 샤, shu, shu. 가지매. 샤, shu, shu. 마, 똥, 롱, 마, 시, 야, 너, 아, 롱, 시, 우. 샤, shu, shu. 下面呢? 빙. ไปบ้างพี่รอนะรู้มาอาลีอีกอย่างเปล่าจีไหมอ่ะใช่อาลีโอขนาดพิมพ์ทำไหมอาเป็นอีกอย่างเปล่าไหมอ่ะรออาเอร่าอาไอรีอายูรูอาอีเรอาโอรูราเรรูเรรูราเรรูเรรูไอ้เราอ่ะซาเซโร่ที่ชนนี่อะไรมาจะเป็นลืมยูจะชนจะเป็นลืมยูหรือยังไอ้ราเรรูเรรูเออแต่ทวนแต่ทวน เอลแตนทอนเนอร์เอลเอลีลาเอลไอลีเอลยูรูเอลอีเลเอลโอโลลาลีรูเลรูเอลโอเลแตนทอนเนอร์จำไว้เนาะลาแตนทอนเนอร์รูราแตนทอนเนอร์เอ้อไม่รู้ซ้อมแตนทอนไปเลยเอ้อมาตื่นท้าไล่เป็นในส่วนปุ่มมาอย่าสุดตื่นนะราลีรูเรรูแบบนี้จ้าแล้วเนาะเอ้อลาลีรูเรรูก็เต็มเต็มจ้าอู้เพราะว่าจะเต็มเลยไม่ต้องจ้าทำไมต้องนั่นรู้สิเลยไอ้เชียงใหญ่ที่ว่าเราชิลล์ตื่นท้าแล้วฮะ เรารู้ว่าเต็นท่าเราเรารู้ว่าเราจะจ้าบุบ่าวสูบจ่อจะเป็นจ้าจะสนุกมีเพื่อต่อมาสู้เชื่อใจปีได้ค่ะเลยยังไม่เนาะปีว่าลีบ่าวจีทำรู้ลีบ่าวจีอ่ะแล้วทำรู้เอจ๊อว่าใช่ไหมต้องรู้สำหรับมือชิวทำรู้โอวัววัวอย่างนี้ว่าถ้าจีอ่ะทำรู้เอวัวทำรู้โอวัววัววัวปีแอนลีตลอดในน้องสองคู่มาแอนลีตลอดในโอโลตันเท่าไหร่เนาะ 사성스야과리더차롱다공로비시베다리공로야이아셈비에비디하예지리디하샤마차마사떨루야마어다지야아이우에오아이우에오카키쿠케코카키쿠케코사시수세소 萨西苏塞苏，萨西苏塞苏，大气字得动，大气字得动，那你努内努，那你努内努，哈希夫嘿吼，哈希夫嘿吼，马咪木咩木。 마, 미, 무, 메, 모. 샤, 슈, 여. 야, 유, 여. 라, 리, 루, 레, 루. 라, 리, 루, 레, 루. 라, 리, 루, 레, 루. 와, 워. 와, 워. 응, 응. 잠깐만요. 알아? จะเป็นสายมาปาเลยฮิราคานาลีเว็บพี่ปาเลยฮิราคานาลิซ่าชาวลงพี่ปาเลยใช่ไหมล่ะใช่ไหมเนาะแต่ถ้าดีจากกลุ่มชาวบิสุยเราเสียตัวตะคุ่ตัดจี้อ่ะแต่ตอนนี้มันล่าสุดเลยโหฮิราคานาโอจากคู่อ้นสุดยอดมา DAKUONสุดยอดมาดีเอจ้าเคยูคู่โอเอ็นสุดยอดอ้นลงแต่ทำไมเนาะจากคู่อ้นสุดจากคู่มาปาเลยสุดมาที่เสียกว่าเลยจากคู่อ้นสุดอ่ะที่เสียกว่าเลยสุดสุดอ่ะเชียร์ カキクケコをおぼま、ちれなちてないと。けやねびろ、ちびゃんわら。あろ、ちえずろ、が、ちやいずろ、き、ちゆずろ、ぐ、ち、け、ちおこ。カキクケコ。たじや、カキクケコ。お、たじめな。ぴん。
she suits so upon my demand, chilling the chicken like that. Hidangana the media has a booby thing, and not Hidangana she need the media has a why Hidangana me here, the other dog, the boy, chilling the chicks or a hardy little way to my meow yam yam. Now I chin the chicken line, ask Annie, sub yaw on it. Sashi suits one name, Saji suits the soos with yaw, a chia, as two, says raw, ask Annie, sub yaw on it, sub mamma, that is raw, sa. Maza I'm zero bene, GI G's with all my train genine, eh? Say you, su, say e, say, sa o, su, sa, chi, su, say, so, sa, chi, su, say, so. Shamana? B. Da chi, zu, de, do, she, a, da, so, a, d, line, leo, d, pit, on a, d, do, d, pit, on a, d, is, ro, da, to my letter, do, way, but, d, I, ma, d, o, g, I, g, never, do, on a, twin, jenny, ne, a, ro, da, g, say you, su, I'm not a design you with another one. Say you with a man, su. Upon my say you are, su. I'll go say you are, su. No, da, ti, su. Ti, de, dio, do. Da, ti, su, de, do. Da, ti, su, de, do. Yamana? B, ha, leo, till in the city, deny day, error. Pa, h, two, b, pilgrimage, error. B A pa B I B B U bu B E be B O bu pa B bu be bu pa B bu be bu. Come on, na. Aba chicken na chicken de ma dula de ma chicken na chicken de de ha la. Di ma jaro chunya ni de ma pedo. A lonely de no la. Chicken na chicken mu do a lonely de no. A lonely de no la. B na ha hi fu he ho H ka ni be B pe piang lai de so ni. B A so ro pa B I B B U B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  U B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  Come on, as we hidangana machi, yes, yan, nakuo, be do babi. Aro, now take hidangana is yadakuazaro. Now need jama, tapio, then me bame. Jack minasa, tidi, arazoe, hidangana, basically, hidangana, chedi, then tradio. Shame, nale melutimare. Nale esui, tibiuli, alma, yes, we do babiba. Namale usuine, miguli, yam, mijanashine, miguyavare. Jack minasa. Mata, I mashone. Bye bye.